တို့တောင်းဝန်အရေးတုံးမှာပြည်တော်စုမပြုတ်ခွဲရေးတို့အရေးတိုင်းရင်းသားစီလုံးညီညွတ်မှုမပြုတ်ခွဲရေးတို့အရေးချောက်ချာအာနာတည်တံ့ခိုင်မြဲရေတို့ရေလူသားမျိုးလွယ်ညွလုံးဒေတာမူရေဆေးဝါးပါဒီသာစုရဲ့ဘဝပြည့်စည်တာလူရေဆေးဝေဒနာမြေပုံပေါ်ကအာရှတိုက်ရဲ့အရှိတောင်ဘက်မှာအိန္ဒိယ၊တရုတ်၊ထိုင်း၊လာအိုစ်နိုင်ငံတို့နဲ့နယ်နိမိတ်ချင်းထိစပ်နေတဲ့အာဆီယံအဖွဲ့ဝင်နိုင်ငံတနိုင်ငံရှိပါတယ်
ဲ့ဒီနိုင်ငံကတော့မြန်မာနိုင်ငံဖြစ်ပြီးဈေးဒီပထိုးပေါင်းများစွာနဲ့တနိုင်ငံလုံးရွှေရောင်တဝင်းဝင်းတောက်ပနေလို့ရွှေရောင်လွှမ်းသောနယ်မြေရွှေဒေသရဲ့လို့တင်စားခေါ်ဝေါ်ကြပြီးကဘာက Golden Land လို့တည်ထားကြပါလေ မပြီဟာကဗတ်ထေရဝါဒဗုဒ္ဓဘာသာငါးနိုင်ငံနဲ့ကထင်ရှားတဲ့နိုင်ငံတနိုင်ငံဖြစ်ပြီးရှင်တော်ဂေါရမမြတ်စွာဘုရားရှင်ရဲ့ဝိပဿနာတရားကျင့်စဉ်တွေကိုယနေ့ထိစင်စင်ကြဲကြဲထိမ့်သိမ့်ကျင့်သုံးနေစေနိုင်ငံတနိုင်ငံဖြစ်ပါတယ်အဲ့ဒီမြန်မာနိုင်ငံမှာမြန်မာဘရင်မင်းဆက်များရဲ့မဟာစီမဟာသွေးအငွေ့အသက်တွေကိုယနေ့တိုင်ထင်ဟပ်ဖော်ပြနိုင်စေဖြစ်တဲ့အထက်မြန်မာပြည်ရဲ့မြို့တော်မန္တလေးမှာအိန္ဒိယမျိုးနွယ်ကလေးငယ်တယောက်ဖွားမြင်ခဲ့ပါတယ်အသက်6နှစ်9နှစ်အရွယ်မှာတော့တငယ်ဟာဘာဘာလို့ခေါ်တဲ့သူ့အဖိုးဖြစ်သူရဲ့တက်ရှိတောင်ဝေးတစ်ချောင်းဖြစ်လာခဲ့ပြီးဘာဘာကတော့တငယ်ရဲ့ဘဝတစ်လျှောက်လုံးအုံမိုးပေးနေမယ့်အရေးအာဝါဒတစ်ခုဖြစ်ခဲ့ပါတယ်ဘာဘာရွတ်ဆူခဲ့တဲ့ဆွေးမြေ့ပွဲကြပြားတပုတ်ကလည်းတငယ်ရဲ့နှလုံးအိမ်ထဲမှာဘယ်ချိန်ထိများရိုက်ခတ်ပဲ့တင်ထက်နေအောင်မှာပါလေ။အိုးတောင်းမွေးကလေး။ဖခင်အချောင်းကိုတွားကြစို့။အခုငါ့အင်အားတွေဆုတ်ယုံနေပြီ။မင်းမပါပဲငါလမ်းလျှောက်လို့မရတော့မြမပြည်ကိုမြတ်နိုးပြီးမြမလူမျိုးတွေကိုချစ်ခင်လေးစားတဲ့ဘာဘာရဲ့စိတ်ဓာတ်အမွေနှစ်ဟာတငယ်ရရှိခဲ့တဲ့တသက်တာလက်ဆောင်ပေါ်မှာအားလက်တဲ့နေ့ရက်တွေမှာလဲမဟာမြတ်မုဏိဘုရားကြီးထံတော်ပါတငယ်ကိုဘာဘာကခေါ်သွားလေးရှိပါတယ်ဘာဘာဟာအိန္ဒိယလူမျိုးတို့ရဲ့ဘာသာရေးဓလိထုံးစံတွေကိုမတိကျိုးကျွံခက်ရှောင်ရှောင်နေခဲ့ပေမဲ့မဟာမြတ်မုဏိကိုရောကြီးရဲ့ရှေ့မှောက်မှာတော့မျက်စိကိုမှိတ်ပြီးတွားတွားထိုင်နေတတ်ပါတယ်။အဲ့ဒီလိုအာယုံပြုတ်ပြီးတိတ်တိတ်ဆိတ်ဆိတ်ငြိမ်ငြိမ်သက်သက်ထိုင်နေတာကိုတငယ်ကလည်းအဲ့ဒီအရွယ်တည်းကနှစ်ချိုက်ခဲ့ပုံပါပဲ။ဘာဘာနဲ့နီးနီးကပ်ကပ်နေခဲ့တဲ့တငယ်ဟာနုနုနဲ့နဲ့အရွယ်မှာပဲဇရာ၊ဖြာတိနဲ့မရဏတရားတွေကိုလည်းနီးနီးကပ်ကပ်မြင်တွေ့လိုက်ရပါတော့တယ်အိုးတော်ရီဘရင်ယခုကျွန်ုပ်တို့ခွဲခွာရတော့မည်အညာတာတနာမဖက်တော့လေသည်ကျွန်ုပ်တိရွက်ကိုဝှေ့ရန်တိုက်ခတ်ယူသွားသည်ကျွန်ုပ်တင့်ကိုအီးပိုင်းနှုတ်ဆက်ခဲ့ပါအချိန်တန်လို့လာရောက်ခေါ်ဆောင်သူမရဏမင်းရဲ့နောက်ကိုလိုက်ပါမသွားခင်ဘာဘာရဲ့မျက်နှာမှာအပြုံးတစ်ချက်ပေါ်လာပြီးတော့လက်တစ်ဖက်ကိုမြှောက်လို့စုမုံပေး
ီးနောက်မြောက်ထားတဲ့လက်ကိုဘရောမှပြန်မချဘဲထွက်ခွာသွားခဲ့ပါပြီ地震တရားကိုအပြုံးမပြတ်ရင်ဆိုင်သွားခဲ့တဲ့သူတော်စင်ကြီးဟာမြေဖြစ်သူရဲ့ရင်ထဲမှာဓမ္မမျိုးစိချပေးသွားခဲ့ပါတယ်။နောက်နှစ်ပေါင်းများစွာကြာတဲ့အခါမှာတော့အဲ့ဒီမျိုးစိဟာအပင်ပေါက်လို့အကိုင်းအခက်အရွက်တူစီပင်ဝေစာစွာနဲ့ခိုးလုံလာသူတိုင်းအတွက်အရေးအာဝါဒတွေပေးနိုင်တဲ့မဟာဓမ္မသစ်ပင်ကြီးဖြစ်လာခဲ့ပါပြီ။မန္တလေးဇာတိမြမပြည်သားကြီးဖြစ်တဲ့တငယ်လေးကတော့အခုအချိန်မှာကဗ္ဗဝိပဿနာစရိယဂုရုကြီးအဖြစ်အများသိကြတဲ့မဟာတတ္တမဇောတိကတစဆရာကြီးဦးကိုဝင်ကဖြစ်ပါတယ်ခင်ဗျာဘဝိပဿနာစရိယဆရာကြီးဦးကိုအင်္ဃာဤဘဝသွားလံဓမ္မသွားလံThank you.
အာရီမြကြီးရဲ့ရေအနှင်းလိုပဲစီးဆင်းနေတဲ့အချိန်ဒီထဲမှာမျောပါရင်တငယ်လေးဟာတဖြည်းဖြည်းအရွယ်ရောက်ခဲ့ပါလေ။မိဘနှစ်ပါးလုံးကမိယိုးဖလာဟိန္ဒူဘာသာဝင်တွေဖြစ်ကြပြီးဆွေမျိုးအတိုင်းအဝိုင်းကလည်းဘာသာရေးကိုအလေးထားတဲ့ပတ်ဝန်းကျင်မှာလူလင်ဟာရှ िख ိုးဆူတောင်းတဲ့မန္တန်နေနဲ့ဘဂဝုဂီတာကိုရွတ်ဖတ်တရစေတက်လာသလိုယောဂီမဟာသမာပုရုရှောကေအကျာန်အောအနကီမဟာမဟိမာဖလ်ဆဟိပုရသကပုရသကစဂျာကာကထာန်ဂျန်ကီမဟာမဟိမာကာမစညာဝပြွေဝဲအခမ်းအနားတွေမှာလဲစိတ်အားထက်သန်စွာပါဝင်ခဲ့ပါတယ်စစ်မှန်တဲ့ဓမ္မဟာလူတိုင်းအတွက်ဖြစ်တဲ့ဆိုတော့အတွေးခေါ်မျိုးလူလင်အရွယ်မှာကလေးကကိန်းအောင်ခဲ့ပုံပါပဲစနေစမြင့်မခွဲကြကြားမမရွေးဝပြုကိုးကွယ်နိုင်တဲ့ဟိန္ဒူပြုရှင်ရေသမားရဲ့ဖျားเจ้าအာရယစမတ်ကိုလူလင်ဟာတင်းငွေနေနေတိုင်းတွားရောက်လေးရှိပါတယ်မန္တလေးမြို့ဟာစစ်လူမျိုးများတည်ထောင်ခဲ့တဲ့ကျောင်းမှနေခဲ့စဉ်အထက်တန်းကျောင်းသားဘဝမှာလည်းလူလင်ဟာအတန်းတိုင်းမှာမှန်မှန်ရှေ့ပြေးထူးချွန်ထက်မြက်သူတဦးဖြစ်ကြောင်းကျောင်းနေဘက်ဖြစ်ခဲ့ဘူးသူမစ္စတာ JK ခန်းနာကအခုလိုပြောပြခဲ့ပါတယ်ဆရာကြီး Goenka ek bada acha student tha တိတ်တော်တဲ့ကျောင်းသားတယောက်ဖြစ်တယ်တဲ့အချို့ sports or sports နဲ့သူကံနေကြတာโอเคกูเป็นคนจัดการเนี่ยอ้าวซะลงอ่ะวะตนะมาป่าวกูจัดการใช่ก็เสียซะซะเบนะลาเลยสิเนี่ยใช่ไอ้ผู้หญิงก็ပြောราတော့ตู่มานะเมษิเตียวชื่อเนี่ยอเมยပြောเลยเนสไอ้ติ้งจิกว่าเนาะครับผมก็ไปจ้างเซปูสโกยกว่าปูสเซปราชิตราสราบิตาสัมภาษณ์อ่ะแล้วสับผู้อัจฉริยะไว้เสร็จแล้วครับครับบ้านบ้านญาสิกาเดียวดูก้าวတော့อาจารย์ๆไปเด้แหละလူလင်ဟာအသက်16နှစ်အရွယ်မှာစေတန်းကိုအဆင့်မြင့်ဂုံတူးများနဲ့အောင်မြင်ပြီးစကောလာရှစ်ရရှိခဲ့ပါသေးတယ်။ဒါပေမဲ့ရန်ကုန်တက္ကသိုလ်မှာ3ရက်ဖဲနေခဲ့ရပြီးမိဘများပြန်ခေါ်လို့မန္တလေးပြန်ပြီးမိသားစုစီးပွားရေးမှာဝိုင်းကူပေးခဲ့ရပါတယ်။ကျောင်းသားဘဝတုန်းကထူးချွန်မှုတွေကြောင့်လူလင်ရဲ့ကိုယ်ထဲမှာမာမာနာတွေကိန်းအောင်ခဲ့တယ်လို့နောက်ထပ်ရလာတဲ့အောင်မြင်မှုတွေအားလည်းအဲ့ဒီမာမာနာတွေတိုးပွားစေဖို့အားပေးခဲ့ပြန်ပါတယ်။စပလုံးနဲ့ဂဲလုံးအနေအချင်းရောပါနေပေမဲ့အမျိုးအစားကောင်းတဲ့စံဒီမှာသူ့ရဲ့ကောင်းမွန်တဲ့အရေးအသွေးနဲ့အရာသာရှိမြဲရှိတတ်တယ်လို့ပါပဲ။လူလင်ရဲ့စိတ်ထဲမှာမာမာနာနဲ့ကိလေသာအညစ်အကြေးတွေရောနှောရှိနေပေမဲ့ကောင်းမွန်တဲ့ဗီဇအရေးချင်းတွေကတော့လျော့ပါမသွားပါဘူးအသက်9နှစ်10နှစ်အရွယ်လောက်ကပဲဒူဟာကဗျာတွေကိုရေးစမ်းကြည့်နေပြီဖြစ်တဲ့လူလင်ဟာအရွယ်ရောက်လာတဲ့အခါမှာတော့မိခင်တိုင်းပြည်မြန်မာနိုင်ငံနဲ့
ဘိုးဘွားတွေရဲ့ဇာတိအိန္ဒိယနိုင်ငံကိုကျုံပြုတ်ထားတဲ့နေချက်အင်္ဂလိပ်ကိုဒိုဟာကဗျာတွေရေးသားဆန့်ကျင်ခဲ့ပါတယ်။ဒါရီမကကာယကံမြောက်လဲတိုက်ပွဲဝင်ခဲ့ပါသေးတယ်။လူလင်ဟာ12နှစ်သားအရွယ်အားပဲသူ့ဖခင်ကြီးမြမပြည်ကိုတင်သွင်းနေတဲ့ကုန်ပစ္စည်းတွေအတွက်ကုန်အမှတ်တစ်စိတ် trademark အဖြစ်ဘန်ဒူလာဆိုတဲ့အမည်ကိုစဉ်စားရွေးချယ်ပေးနိုင်ခဲ့ပါတယ်။ဒါကလည်းသူ့အဖိုးဘာဘာအမွေပေးခဲ့တဲ့တိုင်းချစ်ပြည်ချစ်စိတ်ကမြစ်ဖြားခံပြီးညံကွန်မြူးနိုင်ရတာပါဒီလိုနဲ့လူလင်18နှစ်သားအရွယ်မှာတော့မိဘများအိမ်တော်ချပေးလိုက်ကြပါတယ်လူလင်ဟာဘာသာတရားနဲ့ရင်းနှီးခဲ့သူဖြစ်ပေမဲ့ယာကနဲ့ဒေါသတရားတွေကိုတော့မပယ်ရှားနိုင်ခဲ့ပါဘူးမွန်းတဲ့ချိန်ညစ်စိတ်မှာရေချိုးသူတယောက်လိုပေါ့ဖျားတရားကြည်ညိုစိတ်တည်းမလိုပင်သွန်းလောင်းနေပေမဲ့တကူလုံးလွှမ်းခြုံကြရောက်တဲ့မွန်းတဲ့နေလူຢာကဒေါသတွေရဲ့အပူချိန်ကိုဘယ်တွန်းလှန်နိုင်ပါမလဲဒုတိယကမ္ဘာစစ်အတွင်းမြန်မာပြည်ဂျပန်စစ်တပ်အလံအောက်ကြာရောက်ခဲ့ချိန်မှာတော့လူလင်နဲ့မိသားစုတွေအိန္ဒိယကိုထွက်ခွာသွားခဲ့ကြပါတယ်ဒုတိယကမ္ဘာစစ်ကြီးအပြီးမြန်မာပြည်ကိုပြန်ရောက်လာတဲ့အခါမှာတော့လူလင်ဟာအောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်ကြီးဦးဂိုဝင်ကရဲ့လို့ဖြစ်လာခဲ့ပါတယ်စီးပွားရေးတွေမကပါဘူးဘာသာရေးလူမှုရေးစာပေရင်ကျေးမှုနဲ့အနုပညာနယ်ပယ်တွေမှာပါထပ်ဆင့်တရဖူစောင်းနိုင်ခဲ့ပြန်ပါတယ်အဲ့ဒီအကြောင်းကိုသူ့ရဲ့မိတ်ဆွေတဦးလည်းဖြစ်ဟိန်းနီစာပေတွေကိုဘာသာပြန်နိုင်တဲ့မြန်မာစာရေးဆရာတဦးလည်းဖြစ်သူကအခုလိုပြောပြခဲ့ပါတယ်အဲ့ဒါလည်းစစ်ဆန့်ကျင်ပြဇာတ်အဲ့ဒီမှာသူကအတော်ကမင်းကြီးလုပ်တယ်အဲ့ဒီပြဇာတ်ကနှစ်ပေါင်းများစွာ30 40ကြာတဲ့အခါကြတော့အတော်ကမင်းကြီးကတော့ဟိုပတ်နာဆရာကြီးဖြစ်လာတယ်เนาะပွဲကြီးပြိတ္တာဖြစ်တယ် audience ဖြစ်တယ်ကျွန်တော်ကဂုရုကြီးရဲ့တရားထိုင်တဲ့ယောဂီကြီးဖြစ်လာတယ်ဆိုပြီးတော့အဲ့ဒါဇပ်ပေါင်းပြလိုက်တယ်သူပြည့်ရဲ့ကုလူကြီးတရားမထိုင်ပြီးမှာသူကဘာလဲအမှုပညာလုပ်ပြီးပြီးတော့စာပေလုပ်တယ်ပြီးတော့လူမှုရေးလုပ်တယ်လုပ်တာအဲ့ဒါကြီးပေါ်ပြတယ်ကုလူကြီးကကောက်တယ်သူစကလုံးတစ်လုံးကိုကောက်တာသူကဝိပဿနာအမြင်နဲ့ကောက်တာဟုတ်ရိုးရိုးလူကြီးကတော့ဒိုလေပါဠိတတ်တာပဲ။ဘုန်းကြီးပါရရိုးရိုးတတ်တာတော့အဲ့ဒီအတိတ်ပဲကြီးမသွားဘူး။ခုနပြောတဲ့ဓမ္မရတနာကတကယ်ပါဘုရားကျမ်းစာကိုရင်းနေတဲ့ပုံပေါ်တကယ်ဝိပဿနာကြည့်လိုက်တော့သူငဘဝကြည့်ထားတာလေသိထားတယ်အတိတ်ပဲမဟုတ်ပါကလားလို့အဲ့ဒီလိုပြောတဲ့အချိန်ဖြစ်သွားတယ်